မမဝိုင်ဘာလို့ရေးနေရတော့မမဝိုင်ကနောင်လာဇန်နဝါရီလမှာကျင်းပမယ်မမဝိုင်ရဲ့မွေးနေ့ပွဲတွေခိတ်မယ်တဲတော်လေးရဲ့စည်ရင်ကိုပြုစုနေတာနောက်ပေါက်ကလေးနဲ့ဟုတ်ဟာဒီနောက်ပေါက်လေးလည်းအစမ်းလေးတော့ဘယ်လိုမျိုးလေးလဲအော်သူကကြတော့ပြောပြရအောင်မယ်တက်ခံလေးပါပါတယ်လုံးဝကိုလျှို့ဝှက်ပေါ်တော့ကိုကရေးချင်တာရေးပြီးသားကြီးဆိုရင်တော့ခတ်ပြီးတော့စိတ်ထားလို့ကိုရတယ်အယောင်လေးတွေကလည်းအဆုံရှိရယ်နော်ကြိုက်တာလေးလို့ရတယ်ဟောနောက်ပြီးတော့ဒီမှာဆိုရင် notepad sticky notepad ကလေးတွေလှလှလေးတွေရောက်ထားရတယ်ပြပေးမယ်နော်အဲ့လိုမျိုးလေးတွေသုံးခုတွဲလေးတွေပါအယောင်လေးတွေကြိုက်တာရွေးပါ 3D notebook လေးတွေကလည်း size အကြီးအသေးဆိုပြီးတော့နှစ်မျိုးတော့ရောက်ထားပါတယ်အရန်ကိုချစ်စရာကောင်းတယ်နော်ဒါလေးတွေဆိုရင် demo လေးပါကလာလေးတွေကကြိုက်တာရေးပါရှင်